လုံငင်းနဲ့လင်းငယ်လောက်ကမိုက်ထက်မြန်မာကူစားကျွန်တော်ကနေပြီးတော့ ASUS ရဲ့ထိုင်ဝမ်မှာလုပ်တဲ့ mini series event လို့ခေါ်တဲ့ပွဲလေးကိုသွားပြီးတော့တက်တယ်အဲ့ဒီပွဲမှာတွေ့ရတဲ့ laptop တွေကို share တွေပဲပေါ့နော်ဆိုတော့ဒီနေ့ကျွန်တော်လုပ်ပေးသွားမယ့် product တွေက Tough Gaming laptop တွေ Zephyrus series တွေပါဆိုတော့ video အဆုံးထိကြည့်လိုက်ရအောင်Tough Gaming laptop နဲ့အရင်ဆုံးစပါမယ်။အရင်တော့ထွက်လာတဲ့ device နဲ့အခုထွက်လာတဲ့ device နဲ့ဘာစပြီးကွာသွားလဲဆိုတော့နာမည်ခေါ်ရစပြီးတော့ကွာပါတယ်။အရင်တော့ FX5 5 bla bla ခေါ်ရနေပြီးတော့အခုချိန်မှာ A5070 လို့ဖြစ်သွားတယ်။အဲကျွန်တော်ဘာကြောင့်အဲ့လိုမျိုးနာမည်ချိနိုင်လဲလို့မေးလို့သူတို့ပြောတယ်ရှင်းပါတယ်။နာမည်ခေါ်ရပို့ပြီးတော့လွှဲသွားအောင်လုပ်ပါရတဲ့။အဓိကဘာကြီးကြီးမှပြောင်းလဲသွားတယ်ဆိုတော့ design ပဲပါ။ပုံမှန်အားဖြင့်ဆိုရင် design ပဲပြောင်းလဲဆိုရင် texture တို့ pattern တို့ပဲပြောင်းသွားတယ်။ဥပမာအရင်တော့ ASUS logo ကနေပြီးတော့အခုချိန်မှာ Tough Gaming logo ဖြစ်သွားတယ်။ကောက်ပါတယ်။ကျွန်တော်တို့အဲပို့ပြီးတော့ကောင်းနေပြောင်းလဲခြင်းလို့ဆိုလို့ရတာပေါ့။ဒီဇိုင်းမှန်နေထားဆိုရင်တော့သူတို့ပြောတဲ့အတိုင်းပဲ honeycomb ပုံစံဖြစ်သွားတယ်မြန်မာလိုဖွဲ့ရမယ်ဆိုရင်တော့နည်းနည်းလေးတော့ဖွဲ့ရခက်တယ်ပြောင်းပုံစံအပပေါ်လေးဖြစ်သွားတာပေါ့ဒိုင်နမကာစု headline လေးလည်းပါသေးဒီဇိုင်းမှန်အရာကတော့အရင်တော့ထွက်လာခဲ့တဲ့အရင်တော့ထွက်ထားခဲ့တဲ့ FX5 ကို fighter design အများကြီးတိုးတက်ပြောင်းလဲလာလို့ဆိုလို့ရပါတယ်ဒိုင်နမကစီပေါ့အရင်တော့တုံးမိထားတဲ့ Intel processor အပြင်ကို Ryzen series ထပ်ပြီးတော့တုံးမိထားသေးတယ်ကျွန်တော် 15 နဲ့ 17 ဆိုပြီးတော့ထွက်လာခဲ့တယ်ပေါ့နှစ်ခုကဘာကွာလဲအတေးကြတာကတော့ of course 17ဆိုရင်တော့ 17 inches ပတ်ချလဲရှိမယ်15ဆိုရင်တော့ 15 inches ပတ်ချလဲရှိမှာပါဒီညမှာကျွန်တော်တို့ခုတတိထားမှာ15နဲ့ 17 inches 17 inches ကပုံများရဲ့အတွက်ကြောင့်မလို့ icon ပို့ပြီးတော့ကောင်းတာမဟုတ်ပါဘူး15 inches ကပို့ပြီးတော့ကောင်းမှာပါအဲ့ဒီတော့ကျွန်တော်လွှင့်တဲ့ live video ကြည့်ပို့ပြီးတော့သိလိမ့်မယ် icon မလေးပြောတာပါလေသူကတော့မြန်မာစကားမတတ်ပါဘူးအင်္ဂလိပ်လိုပြောရဲပါတော့အဲသူပြောတဲ့ပုံစံကသူတို့ research တစ်ခုလုပ်ခဲ့တယ်အဲ့ research မှာလူတွေအကုန်လုံးက size တိတိလေးနဲ့ performance ကောင်းတာပို့ပြီးတော့လူကြီးညာတယ်ဆိုတော့15နဲ့17ဆိုပြီးတော့ size နှစ်ခုထွက်လာတယ်အဲ့ချိန်မှာ15ကို size တိတိလေးနဲ့ performance ကောင်းအောင်လုပ်ပြလိုက်တယ်လူတွေအကြိုက်ပေါ့ specification တွေကတော့ပြင်ပြပေးပါမယ်နောက်ရက်သဘောကျဖို့ကောင်းတာ ASUS ရဲ့ Zephyrus G40 မှာကျွန်တော်အဲ့ဒီကသွားပြီးတော့လေ့လာတော့ဆိုတော့တို့ကအဖြူအောင်တစ်ပိုင်းအမဲအောင်တစ်ပိုင်းအဲ့လိုအမေရောဆိုအမေရော laptop အဖြစ်အောင်ဆိုအဖြစ်အောင် laptop ပုံစံမျိုးလုပ်ပေးထားတယ်။အဓိကအနေနဲ့တော့ Ryzen 4000H နဲ့ Asus 7000 mobile processor ကိုတုံးမိထားပါ။နောက်ဒီကောင်လေးနောက်ကျဘက်မှာလည်း diagonal shape ပုံစံ LED မီလုံးလေးတက်ပေးထားသေးတယ်။ကျွန်တော်စဉ်းစားရပါလေ။အဲ့ဒါတကယ်ရောလိုရလား။ဒါမှမဟုတ် marketing gimmick လားပေါ့။ကျွန်တော်မြန်မာနိုင်ငံကိုရောက်လာရင်တော့ဒီထက်ပိုပြီးတော့ click လို့တော့ကောင်းမယ်။ဒါပေမဲ့ကျွန်တော်ကြည့်ရတဲ့တော့ကတော့ marketing gimmick ဆိုတာမျိုးထက်ဘယ်လိုပြောရမလဲ။စွဲဆောင်မှုတစ်ခုရှိရပါလေ။ဥပမာကျွန်တော်တို့အဲ့သူတို့မီးလင်းနေတဲ့နေရာမှာပြောမယ်ဆိုတော့ ASUS ရဲ့အခေါ်က enemy match လို့ခေါ်တယ်။အဲ့ညမှာကျွန်တော်တို့ရဲ့ကိုကြိုက်တဲ့ကောင်မလေးပုံပဲထပ်ထားကောင်မလေးပုံတော့အပြည့်အဝပုံမှာမဟုတ်ဘူးကောင်မလေးနာမည်ပဲထပ်ထားဒါမှမဟုတ် gift file ပဲထပ်ထားအခုကျွန်တော်လုပ်လာတဲ့ my tag မြန်မာ logo ပဲထပ်ထားပါလေကိုကြိုက်တဲ့ပုံစံကို customize ထားလို့ရတယ်အဲ့ဒါတော့တကယ်ကို ASUS ကို good job လို့ပြောချင်တယ်ပေါ့လေတကယ်ပြောရမယ်ဆိုရင်တော့အဲ့ဒါကြီးကလူတိုင်းအတွက်လူနေတဲ့ပုံစံမျိုးတော့မဟုတ်ဘူးဒါပေမဲ့ကျွန်တော်ပြောနေကြတဲ့စကားတိုင်းပဲပေါ့နော်မပါတဲ့ sign တော့ပါတာပို့ပြီးတော့ကောင်းလိမ့်မယ်အကယ်၍ကျွန်တော်တို့ကအဲ့ဒါကိုမလိုချင်ဘူးဗီလင်းနေတာဘာညာရှုပ်ချက်ခက်တယ် marketing gimmick အရာလို့ပဲသဘောထားတယ်ဆိုရင် not without led ဝယ်လို့ရပါတယ်အဲ့တုန်းကပေါ့လေအခန်းထဲဝင်တော့ဆိုရင် led ပါတဲ့ laptop 3ခုမပါတဲ့ laptop တစ်ခုထားထားပေးပါတယ်ဆိုတော့ကျွန်တော်တို့အနေနဲ့မပါတဲ့ laptop ဝယ်မယ်ဆိုတော့ရတယ်အလေးကြီးနေနေနည်းနည်းလေးပို့ပြီးတော့ပေါ်သွားလိမ့်မယ် price အနေနဲ့လည်းနည်းနည်းလေးပို့ပြီးတော့တက်တာသွားပါလိမ့်မယ်နောက်ဆုံးကျွန်တော်သဘောကျဆိုဒီကောင်ကြီးရဲ့ keyboard ပုံစံနဲ့သဘောကျတယ် button 4ခုအပေါ်ဆွဲပြီးတော့ထုတ်ပေးလိုက်တယ်အဲ့ဒီအပြင်ကိုပါပတဲ့မှာ fingerprint မှာထပ်ပြီးတော့ပါနေတယ်ကျွန်တော်အလုပ်ထပ်ပြီးတော့မရှုပ်တော့ပါဘူးဆိုတော့အခုကျွန်တော်လုပ်ပေးခဲ့တာတော့ ASUS ရဲ့ mini series event မှာကျွန်တော်ကြုံတွေ့ခဲ့တဲ့အတွေ့အကြုံနဲ့ပတ်သက်ပြီးရှင်းလင်းလုပ်ပေးတယ် specification တွေကကျွန်တော်မပြောခဲ့ပါဘူး battery quality camera နဲ့ကျွန်တော်ကဘာမှမသိဘူးမြန်မာနိုင်ငံရောက်လာမှပဲအကုန်လုံးအပြည့်စုံနေနဲ့သိရမယ်ကျွန်တော် specification တွေကတော့ video နောက်ဆုံးမှာလာပါမယ်ကျွန်တော်ကကြုံဖြစ်ပါတယ်တွေ့လိုက်ပါဦးခင်ဗျ